အားသာဝါနာရှင်ပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာမကြခင်အချိန်တွင်းမှာဆိုလို့ရှိရင်တော့မြန်မာနေရှင်နယ်လီ2025-2026ဘလုံးရသည်ပွဲစဉ်တစ်ပွဲဖြစ်ရှင်ပြိုင်ကစားမယ်ရတနာဘုံ FC အသင်းနဲ့ရခိုင်ယူနိုက်တက်အသင်းတို့ရဲ့ပွဲစဉ်ကတော့မှာဆိုတော့ညနေ4 နာရီတိတိချိန်မှာစတင်ပြီးတော့ရှင်ပြိုင်ကစားတော့မှာပဲဖြစ်ပါတယ်ရတနာဘုံ FC အသင်းအနေနဲ့ကတော့လက်ရှိမှာမြန်မာနေရှင်နယ်လီ4ပွဲကစားထားပြီးတော့ရမှတ်9မှတ်နဲ့တူအမဘေးစရိုက်အဆင့်9နေရာမှာရည်တည်နေရပဲဖြစ်ပါတယ်ရခိုင်ယူနိုက်တက်အသင်းအနေနဲ့ကတော့အခုနေ့ဘလုံးရသည်မှာနိုင်ပွဲတစ်ပွဲမှမရထားဘဲနဲ့၄ပွဲကစားပြီးတော့၄ပွဲလုံးရှုံးနေထားခဲ့တာပဲဖြစ်ပါတယ်အမတ်ဘေးစရာရဲ့အဆင့်7နေရာမှာတော့ရက်တည်နေရပဲဖြစ်တယ်ခင်ဗျာချင်းနေကြည့်တယ်လေပေးရတယ်မက်ဆူညာချင်းလက်ကန်လာတယ်တိုင်တီပြီးထွက်လာမူစတာဖာဆိုပိုင်းကမူစတာဖာရဲ့ပြပမှုကနေမက်ဆူဝေးကန်ချက်နဲ့ကန်သွင်းမှုအတွက်ကြိုးစားခဲ့တဲ့အမြင်ကွင်းကိုကျွန်တော်ရုပ်သံအနည်းပြကွက်တွေနဲ့မြင်တွေ့ခဲ့ရတာပဲဖြစ်ပါတယ်ဆောင်းကိုရရှိမဲ့အခွင့်အရေးကတော့နစ်နာခဲ့ရတယ်လို့ပဲဆိုရမှာပဲဖြစ်ပါတယ်ကန်သွင်းခွင့်ရခဲ့ပြီမဲ့အသုံးမချနိုင်ခဲ့သလိုတထုံအောင်ထပ်ဆင့်ကန်သွင်းမှုစူးစမ်းမှာလဲရခိုင်ယူနိုက်တက်အသင်းရဲ့ခံစစ်ကကန်တူလင်းအန်တားသွားခဲ့တာပဲဖြစ်ပါတယ်အခုဆိုလို့ရှိရင်တော့ရနာဘုံအသင်းပဲလက်ခံလာပြီကိုပြီခင်ဗျာဆိုရင်ကရရှိတဲ့အခွင့်အရေးကိုအသုံးမချနိုင်ခဲ့တဲ့ရနာဘုံအသင်းရဲ့ကွင်းလင်ကစားသမားကျွန်တော်မှ14တထုံအောင်ဖြစ်ပါတယ်လက်ရှိပွဲကစားချိန်20ကျော်မှာပဲဒီပွဲစဉ်ရဲ့အဖွင့်ကိုစတင်ပြီးတော့သူပေးခဲ့ပြီပဲဖြစ်ပါတယ်ဒီမှာရရှိလာခဲ့တဲ့အခွင့်အရေးကိုတော့တထုံးအောင်ပမန်နိုင်အောင်အသုံးချသွားခဲ့ပြီပဲဖြစ်ပါတယ်ခန့်သူလင်းရဲ့ရှရုံးမှုကနေပြန်ကျွံလာတဲ့ဘောလုံးကိုပရီအေရီယာထိတ်အဆက်မှာရှိနေခဲ့တဲ့တထုံးအောင်ကဝေးကန်ညံနဲ့အတူအမှားရင်းမရှိကန်သွင်းသွားခဲ့တာပဲဖြစ်ပါတယ်ဒီမှာတော့အခါယူနေတဲ့အသင်းရဲ့နောက်တန်းနဲ့ကိုသမားတို့ဘာမှမတက်နိုင်ခဲ့ပဲနဲ့အသင်းကတော့တင်ကိုဖြစ်ခွင့်ပြုခဲ့ရပြီပဲဖြစ်တယ်ခင်ဗျာကြော်ထိလက်ခံလာပြီရှိမှာတော့အခါယူနေတဲ့အသင်းခြေပါကိုပြန်လဲပြီးတော့ရရှိခဲ့ပြီပဲဖြစ်ပါတယ်ကျွန်တော်တို့ရနောင် FC အသင်းရဲ့ဥဆောင်ကိုက3မိနစ်လောက်ပဲခံနေလို့ပဲဆိုရမှာပဲဖြစ်ပါတယ်။လို့လက်ရှိမှာတော့ရနောင် FC အသင်းနဲ့ရခိုင်ယူနိုက်တက်အသင်းရဲ့ပွဲစဉ်ကတစ်ဖက်နဲ့တစ်ဖက်တကူးစီတေရလက်ထွက်ပေါ်ခဲ့ပြီပဲဖြစ်ပါတယ်။ဒါကြောင့်ပွဲကစားခြင်းဒီမှာဘယ်အသင်းကပြန်ပြီးတော့စတွင်းကိုတွေစတင်ရရှိသွားမလဲစောင့်ကြည့်ခြင်းစရာတော့ကောင်းနေပြီမြမူစတာဖာရဲ့ကွက်မြင်မြင်ပေးပို့မှုကနေရနောင် FC အသင်းရဲ့လူကျွန်းထောင်ချောက်ကိုအကောင်းဆုံးဖောက်ထွက်သွားခဲ့တဲ့တန်းချိုထီးကိုသမားနဲ့ရောက်ရှင်းရင်ဆိုင်အတွေ့မှာတော့ကိုမြင်တွေ့ရတဲ့ပုံစံတိုင်းပဲအမှားအယွင်းရှိကန်သွင်းသွားခဲ့တာပဲဖြစ်ပါတယ်ဒီမှာတော့ဒါမို့အတင်းရဲ့ကိုသမားရန်လင်းထွန်းဘာမှတော့မတက်နိုင်ခဲ့ဘူးခင်ဗျာဆိုမင်းဦးညီအောင်ပြေးထွက်သွားပြီခင်ဗျာလာပွားပဲညီအောင်ကိုသမားတွေ့ပြီလားကန်ပြီဒီချိန်မှာလဲရန်ကုန် FC အသင်းကိုဖြစ်အပြောင်းလဲနိုင်မဲ့အပိုင်အခွင့်အရေးတစ်ခုကိုထပ်မံပြီးတော့ဖန်တီးနိုင်ခဲ့တာပဲဖြစ်ပါတယ်။နေစရာမင်းချက်ထိန်ထားသေးတယ်။ရတော့မမိတာလေ။နောက်တော့ကန်လာပြီ။ကိုပြီခင်ဗျာ။လက်ရှိမှာတော့အခိုင်အသင်းချစ်ပါကိုရပြီးတော့3မိနစ်အတွင်းမှာပဲရမို့အသင်းကဥဆောင်ကိုပြန်လည်ပြီးတော့ရရှိခဲ့ပြီပဲဖြစ်ပါတယ်ဒီချိန်ရရှိသွားခဲ့တဲ့ရနောင် FC အသင်းရဲ့ဥဆောင်ကိုတော့ကျော်နံပါတ်6စိုးမင်းဦးကသူပေးသွားခဲ့တာပဲဖြစ်တယ်ခင်ဗျာအင်းစရာလင်းရဲ့ပြပို့မှုကိုခိုင်နောက်တန်းကရှင်းထုတ်ပုံနိုင်ငံမတည်သက်ရာကနေတဆင့်စိုးမင်းဦးမှပေးသွားပါတယ်ဒီရထဲမှာအသင်းရှိနေခဲ့တဲ့စိုးမင်းဦးကညာချီနဲ့ကောင်းမွန်ဆုံးသုံးသက်သွားခဲ့တာပဲဖြစ်ပါတယ်ဒီမှာတော့ရှုပ်ရှက်ခတ်နေတဲ့အနေအထားတစ်ခုမှာဖြစ်တဲ့အတွက်ကြောင့်မလို့ရခိုင်ယူနိုက်တက်အသင်းရဲ့ကိုသမားခန့်မင်းတန်လဲဘာမှမတက်နိုင်ခဲ့ပဲနဲ့ဒါမို့အသင်းရဲ့ဒုတိယမြောက်တွင်းကိုတော့ခွင့်ပြုလိုက်ရတာပဲဖြစ်ပါတယ်တထုံအောင်ဒါကြောင့်ထုတ်ပြီးသားတယ်သူရကျော်ဒီမိုဒယ်လန်ကန်လာတယ်ကိုပြန်ပြီခင်ဗျာလက်ရှိမှာတော့ဒါမို့ FC အသင်းအတွက်တတိယမြောက်ဥဆောင်ကိုတော့ပြည်မိုးကလွတ်တကန်မောကနေတဆင့်ထိုက်ရိုက်ကန်သွင်းပြီးတော့ဒါမို့အသင်းကိုပြန်ပွဲရတော့ပြပြတသားဥဆောင်စေခဲ့ပြီပဲဖြစ်တယ်ခင်ဗျာတော့ပြည်မိုးတွေ့သွားတဲ့လုံးမှာဆိုလို့ရှိရင်တော့ရခိုင်အသင်းရဲ့လူတိုင်းကာကွယ်ပုံ
အားနေခဲ့တာကိုလေကျွန်တော်မြင်တွေ့ရတာပဲဖြစ်ပါတယ်ဒီတိုင်းမှာကာရတဲ့ကစားသမား2ယောက်ကတော့ပြင်မိုးကန်သွင်းယူပါမှာလုံးဝခုံပြီးတော့ကာကွယ်ခဲ့ခြင်းမရှိဘဲနဲ့ပြင်မိုးရဲ့ကန်သွင်းမှုတော့ဒီတိုင်းပဲခွင့်ပြုခဲ့တာပဲဖြစ်ပါတယ်ညီထွန်းရှုကန်ပို့ပေးရတယ်မုစတာဖာပိုင်ကန်ဝင်ရခဲ့ပေမဲ့မုစတာဖာရဲ့ကန်ချက်ကတော့ချော့သွားခဲ့တာပဲဖြစ်ပါတယ်စူမီဦးပဲချိန်နေကြည့်နေလိုက်သေးလေးမအမေးနဲ့ပြင်မိုးခေါင်းတိုက်မှုကြိုးစားတယ်ဒီစရာမင်းမဲ့ထပ်ပြီးတော့ရလာတယ်ထမပေးတာနေမြကောင်းတိုင်လာပြီဒီမှာတော့ကျွန်တော် FC တင်းဒီနေ့ပွဲစဉ်အတွက်၄ဂိုးမြောက်တွင်းကိုတော့ရရှိသွားခဲ့ပြီပဲဖြစ်ပါတယ်ကိုသွင်းသွားတဲ့ကစားသမားကတော့ဒီနေ့ကျွန်တော် FC တင်းရဲ့ညတော်မှာပွဲထွက်လာခဲ့တဲ့ကျွန်တော်89နီအောင်ဖြစ်ပါတယ်ဒီရမင်းရဲ့ပေးပို့မှုကိုခိုင်ကုန်မှာခံမင်းသက်ဘို့ကောက်ဝယ်ပြီးတော့ပြန်ကျလာတဲ့ဘောလုံးတော့ကိုရှိမှာအသင်းရှိနေခဲ့တဲ့နီအောင်ကထက်စစ်ကောင်းတိုက်ပြီးတော့ဆုံးသက်သွားခဲ့တာပဲဖြစ်ပါတယ်။ဒါပုံအသင်းရဲ့တက်စစ်စစ်မှုတွေကိုအချိန်ချင်းဖုတ်ထုတ်ပြီးတော့ကောက်ဝယ်နေခဲ့တဲ့ခံမင်းသက်ဒီချိန်မှာတော့ဦးဆောင်ကိုထပ်မံပြီးတော့ခွင့်ပြုပေးလိုက်ရပြီပဲဖြစ်ပါတယ်။ဝင်လာခြင်းပဲဆူချောချောပြန်ချိုးပေးရတယ်ကန်လာပြီရထနိုင်ဆိုလို့ရှိရင်တော့ဒါဘုံအသင်းပြင်မိုးပဲဂွန်မာတယောက်ချင်းဆိုင်တွေ့တယ်လက်ကန်လာတယ်ဆူချောချောလိုက်ဆက်ဖို့ကြိုးစားတယ်ချင်းကြည့်နေမုစတာဖာပဲချက်ပြန်ခောက်ထားတယ်ရှုံမြောင်းပေးတယ်ဇင်မင်းထွန်းပြေးထွက်သွားပြီဇင်မင်းထွန်းပဲဂွန်မာတွေ့တယ်ကန်တယ်ဂိုးတယ်ခင်ဗျာလက်ရှိမှာတော့ရခိုင်နေတဲ့ အသင်းချီပါကူတကူထပ်မံပြီးတော့tuyểnပေးခဲ့ပြီပဲဖြစ်ပါတယ်ဆိုရင်မှလူစားဝင်လာခဲ့တဲ့ဂျွန်နမတ်ကိုတက်ဆက်ကစားမှာစင်မင်းထွန်းဒီမှာတော့အခွင့်အရေးကိုကောင်းမဆုံးအသုံးချသွားခဲ့တာပဲဖြစ်ပါတယ်ဒါကြောင့်မလို့လက်ရှိမှာတော့ရခိုင်နေတဲ့အသင်းနဲ့ခိုင်နေတဲ့တင်တို့ရဲ့ပွဲစဉ်က၄ဂိုး2ဂိုးဆိုတဲ့ရလဒ်ထွက်ပေါ်နေခဲ့ပြီပဲဖြစ်ပါတယ်မူစတာဖာရဲ့ပြပမှုကနေစင်မင်းထွန်းကောင်းမဆုံးအဆုံးသက်သွားခဲ့တာပဲဖြစ်တယ်ခင်ဗျာရှိမှာတော့ပွဲကစားချိန်ကတော့88မိနစ်ကိုကျော်လာခဲ့ပြီပဲဖြစ်ပါတယ်။ဒါနဲ့အသင်းအနေနဲ့ကလည်းဒုတိယပိုင်းမှာကျွန်တော်ကိုပြန်ပြီးတဲ့နောက်ပိုင်းမှာတိုက်စစ်ကပို့ပြီးတော့အချိန်ရလာခဲ့ရပြီဖြစ်ပါတယ်။ပြေမိုးလည်းပြန်ချိုးပေးတာလေလွတ်ချွတ်ချွတ်ပဲကောင်းမြတ်ကျော်ဒီမှာတော့ပြေမိုးရဲ့ကောင်းမဆုံးပေးပို့မှုကိုလူသားဝင်ကစားသမားကောင်းမြတ်ကျော်တာယာပဲသူသွားခဲ့ပြီပဲဖြစ်ပါတယ်။ရှိသွင်းကိုကတော့ကောင်းမြတ်ကျော်အတွက်ရောင် SC အသင်းအတွက်ဒီရာဒီမှာဒုတိယမြောက်သွင်းကိုလည်းဖြစ်တယ်ခင်ဗျာကောင်းမြတ်ကျော်ပွဲစဉ်နှစ်မှာတော့ရောင်အသင်းအတွက်သွင်းကိုတကူသွင်းယူနိုင်ခဲ့သလိုဒီနေ့ပွဲစဉ်မှာလည်းရောင်အသင်းအတွက်သူ့ရဲ့ဒုတိယမြောက်သွင်းကိုတော့ပြင်မိုးရဲ့ပေးပို့မှုကနေခုလိုပဲပိုင်းတိုင်းအဆုံးသက်သွားခဲ့တာပဲဖြစ်ပါတယ်ဒီဘက်မှာချေပါကိုတကူပြန်ရပြီးတော့တိုက်စစ်ကအနေငယ်အားတက်လာခဲ့တဲ့ရခိုင်ယူနိုက်တက်အသင်းကိုတော့ရောင် FC အသင်းနောက်ထပ်ဥဆောင်ကိုတကူထပ်သွင်းပြီးတော့နိုင်တည်စားစေဖို့အတွက်ညကလာခဲ့ပြီပဲဖြစ်ပါတယ်ဇိုမင်းရှုကန်ပို့ပေးတာပြန်ပြီကောင်းမြတ်ကျော်ပြည့်ထွက်သွားပြန်ပြီခင်ဗျာသူရနဲ့တော့တယောက်ချင်းရင်ဆိုင်တွေ့နေကောင်းမြတ်ကျော်ညာလာသေးတယ်ကောင်းမြတ်ကျော်ပဲပြင်မိုးစီပေးတာလေစိုးကျော်တက်ပိတ်တယ်ဒီချိန်မှာလဲကျွန်တော်မုံအသင်း6ဂိုးမြောက်သွင်းကိုတော့ရရှိသွားခဲ့ပြီပဲဖြစ်ပါတယ်ဆိုရင်က9ဂိုးမြောက်သွင်းကိုသွင်းပေးခဲ့တဲ့ကောင်းမြတ်ကျော်ရဲ့ကွက်မြမြပေးပို့မှုကနေတစ်ဆင့်စိုးကျော်2ဆင့်ကန်သွင်းပြီးတော့ကျွန်တော်တို့အသင်းအတွက်သွင်းကိုသွင်းယူသွားခဲ့တာပဲဖြစ်ပါတယ်စိုးကျော်ရဲ့ပထမချိန်ကန်သွင်းမှုကဂိုးတိုင်းထိပြီးတော့ပြန်ထွက်လာခဲ့ပေမဲ့ထွက်လာတဲ့ဘောလုံးကိုတော့စိုးကျော်အမှားရင်းမရှိကန်သွင်းသွားခဲ့တာပဲဖြစ်ပါတယ်ပထမချိန်စိုးကျော်ရဲ့ကန်သွင်းချက်ဂိုးတိုင်းထိပြီးတော့ပြန်ထွက်လာတာပဲဖြစ်ပါတယ်ကောင်းမြတ်ကျော်ဒီထဲမှာရှိနေခဲ့တဲ့စိုးကျော်စီအပေးမှာတော့ကောင်းမြတ်ကျော်ပေးဖို့မှလည်းကောင်းခဲ့သလိုစိုးကျော်ရဲ့ပထမချိန်ကန်ချက်ကတော့တိုင်ထိပြီးတော့ပြန်ထွက်လာခဲ့တယ်ပဲပြန်ထွက်လာခဲ့တာပဲဖြစ်ပါတယ်ဒုတိယအချိန်မှာတော့စိုးကျော်ကန်ကောင်းသွားခဲ့ပြီးတော့အသာရပဲသွင်းယူနိုင်ခဲ့တယ်ခင်ဗျဘာမှရှိနေခဲ့တဲ့ကောင်းမြတ်ကျော်အေရီယာထဲမှာပဲချောင်ပြပြီးလက်ထပ်ဖို့ကြိုးစားတယ်ချေဖြတ်ချိုးပြီးတဲ့စိုးကျော်ပိတ်ပြန်ပြီ
ဒီချိန်မှာလည်းလူဆောင်ဝင်ကစားသမားတွေဖြစ်တဲ့ကောင်းမြတ်ကျော်နဲ့စုကျော်တွဲလုံးကနေပဲစုကျော်ရနာဘောအသင်းအတွက်9ဂိုးမြောက်သွင်းကိုတော့သူသွားခဲ့ပြီပဲဖြစ်ပါတယ်ခိုင်နေတဲ့တင်ရဲ့ခန့်စစ်ကတော့ဝစားချိန်နောက်ပိုင်းမိနစ်တွေမှာရနာဘော FC တင်ရဲ့တိုက်စစ်ကိုလုံးဝထိန်းထားနိုင်ခြင်းမရှိတော့ဘဲနဲ့တောက်လျှောက်ဆိုသလိုသွင်းကိုတွေခွင့်ပြုပေးနေရတာပဲဖြစ်ပါတယ်ဒီချိန်မှာလည်းကောင်းမြတ်ကျော်ရဲ့ပိတ်ပုမှုကနေစုကျော်အလိုက်တဲ့ပိတ်သွင်းသွားခဲ့တာပဲဖြစ်တယ်ခင်ဗျာကျော်အနေနဲ့ကတော့2မိနစ်အတွင်းမှာတွင်းကို2ခုကိုဇက်တိုက်ဆိုသလိုတွင်းသွားခဲ့တာပဲဖြစ်တယ်ခင်ဗျဒီချိန်မှာလဲကောင်းမဲကျော်ရဲ့ပြပုမှုထပ်မံပြီးတော့ကောင်းမွန်ခဲ့ပြီးတော့စွကျော်ရဲ့ပေးသွင်းမှုကလည်းကောင်းမွန်ဆုံးအနေထားတစ်ခုမှာရှိနေရတာပဲဖြစ်ပါတယ်ဒါကြောင့်မလို့ဘောကစားကြီး85မိနစ်ကိုကျော်လွန်လာတဲ့အနေထားမှာFC အသင်းက9ဂိုး2ဂိုးဆိုတဲ့ရလန်နဲ့ရခိုင်ယူနိုက်တက်အသင်းကိုတော့ပြည့်ပြည့်သားသားဥဆောင်ပြီးတော့ကစားနေခဲ့တယ်ဗျာကြောက်ခောက်တယ်မဆိုအေးရထိတ်မှာပဲလက်ကန်တော့တယ်တော်လေးကိုကောင်းမွန်တဲ့ကန်ချက်တစ်ခုကိုတော့ကျွန်တော်တို့ပြင်တွေ့ခဲ့ရပြီပဲဖြစ်ပါတယ်ဘယ်ကစားချင်းမိနစ်90ပြည့်ကန်ဒီမှာပဲခိုင်ယူနိုက်တက်အသင်းအတွက်တတိယမြောက်အသင်းကိုတော့မြင်တွေ့ရတဲ့ပုံစံတိုင်းပဲမက်ဆိုကလာပပအသင်းသွားခဲ့တာပဲဖြစ်ပါတယ်နောက်ပိုင်းမှာတော့မက်ဆိုရဲ့ကန်ချက်ဘာရန်ထိပြီးတော့ပြန်ရှန်ထွက်ခဲ့ပြီပဲဒီတစ်ချိန်မက်ဆိုရဲ့အဝေးကန်ချက်ကတော့ဂိုးဖြစ်ပြောင်းလဲနိုင်ခဲ့ပြီပဲဖြစ်တယ်ခင်ဗျာကျွန်တော်လက်ရှိမှာတော့ဒီဘောအသင်းက9ဂိုးခိုင်တဲ့အသင်းကတော့3ဂိုးနဲ့ပွဲကိုတော့ဆက်လက်ပြီးတော့ရှင်ပြိုင်ကစားနေကြတာပဲဖြစ်ပါတယ်ပွဲပြဖို့ကလည်းတဖြည်းဖြည်းနဲ့တော့နီးကပ်နေပြီခင်ဗျဆိုလို့ရှိရင်တော့မူစတာဖာမက်ဆိုစီပေးဖို့ကြိုးစားတယ်အားကစားဝန်သားရှင်ပြည်သက်များခင်ဗျာကျွန်တော်အစီအကံတင်ဆက်နေစဉ်အတွင်းမှာပဲကျွန်တော် FC အသင်းနဲ့ရခိုင်ယူနိုက်တက်အသင်းတို့ရဲ့ပွဲစဉ်ကတော့ပြီးဆုံးသွားခဲ့ပြီပဲဖြစ်ပါတယ်ပွဲပြီးဆုံးသွားတဲ့အချိန်မှာတော့ကျွန်တော် FC အသင်းက9ဂိုး3ဂိုးဆိုတဲ့ရလဒ်တစ်ခုနဲ့ရခိုင်ယူနိုက်တက်အသင်းကိုပြည့်ပြည့်သားသားအနိုင်ရရှိသွားပါတယ်ဆိုတဲ့အကြောင်းအစီအကံတင်ဆက်ရင်းနဲ့ပဲကျွန်တော်ရဲ့ဓာတ်ထုတ်လေးတင်ဆက်နေမှုကိုဒီမှာပဲရန်နာခွင့်ပြုပါခင်ဗျာအားပြီးကြည့်ရှုခဲ့ကြတဲ့ပြည်သက်တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ